အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့အားလုံးတွေ့ကျွန်တော်ဆရာဟိဆက်တွင်ရေးသားထားတဲ့အသေးခွဲဗက်တီးရီးယားဆိုတဲ့ဝတ္ထုတွေလေးကိုဖျက်ပြပေးသွားမှာဖြစ်ပါတယ်ဗျတခါကလိုင်မောစွပြန့်ဖွယ်ကောင်းတဲ့ဇလန်းလေးတစ်ပုဒ်ရှိဘူးတယ်။နာကျင်ကြည်ခွဲစရာအကြောင်းတွေကိုမပြောခင်။ဒီဇလန်းလေးကထူးခြားတဲ့ဇက်ကောင်လေးရဲ့တမိုင်းကြောင်းအရင်ပြောမယ်။ဟောဒီကဘာလောကကြီးကိုအမိပြုတ်ပြီးနေထိုင်ရှင်သန်ကြတဲ့တက်ရှိတီထဲမှာသူတို့မျိုးနွယ်စုလောက်ယူစင်းရှီတီရဲ့တက်ရှိမျိုးစိတ်ရှိမှမထင်ပါဘူး။တကယ်သူတို့မျိုးနွယ်စုကြီးဟာဟိုးနှစ်ပေါင်းဘီလီယံနဲ့ချီပြီးဒီကဘာပေါ်မှာနေထိုင်ကြက်စားခဲ့ကြတဲ့မျိုးနွယ်စုကြီးပါ။ကဘာဦးကာလကလေးကနေဒီကနေ့အထိသူတို့ဘိုးဘေးဘီဘင်နေအဆက်ဆက်ဟာမျိုးဆက်မတိမ်ကောအောင်စောင့်ထိန်လာခဲ့ကြတာ။အခုဆိုရင်ပင်မမျိုးနွယ်စုကနေနောက်ထပ်မျိုးစိတ်အစ်စ်တွေဟာခစ်တွေကိုဖြတ်တန်းပြီးတစ်မျိုးပြီးတစ်မျိုးညာပြားပြန့်ပွားလာခဲ့တယ်လေ။ဒါတော့ဒီကိစ္စနောက်မှဆက်ရှင်မယ်။လူကြီးမြောက်ဖယ်နေလိမ့်မယ်။သူ့အကြောင်းစီကိုပြန်သွားရအောင်။သူ့ပုံတံကတော့ရိုးရှင်ပြီးကြည်ကောင်းတဲ့ဒုတ်ချောင်းလိုတေးသေးရှိရှိဖြစ်တယ်။ခက်ခက်ညာညာရှိရဲ့။ပြီးတော့သူ့မျိုးနွယ်စုကြီးဒီကဘာပေါ်မှာရှိမှန်းလူသားစုသူတွေစတင်သိရှိသွားတာကလည်းသူ့နဲ့ပုံစံတူဘိုးဘေးတွေကိုမြင်တွေ့သွားလို့ပဲ။သူ့အရွယ်စားကလည်းအနုဇီဝမျိုးစိတ်ထဲမှာထွားကြိုက်တယ်လို့ဆိုနိုင်တယ်။1မိုက်ခရိုမီတာလောက်ရှိတယ်။ဗိုင်းရပ်စ်တွေထက်အနည်းဆုံး10စားလောက်သူကပိုထွားတယ်။သူတို့မျိုးစိတ်တွေဟာသူနဲ့ရွယ်တူအကောင်1000လောက်တန်းစီလိုက်လို့ရှိရင်လူရည်အတိုင်းတာနဲ့1မီလီမီတာရှိတယ်။သူကတော့သူတို့မျိုးနွယ်စုရဲ့ကြီးမြတ်တဲ့အရှိန်အဝါကိုဂုဏ်ယူနေတဲ့သူတဲ့။တကယ်တော့သူတို့မျိုးနွယ်စုကြီးဟာတတဝါဆိုတဲ့အမျိုးအစားထဲမှာမပါတယ်လို့အပင်အုပ်စုတွေလည်းမပါပြန်ဘူးလူသားသိပ္ပံပညာရှင်တွေကတော့သိပ္ပံပညာရှုထောင့်ကနေကြည့်ပြီးသူတို့ကိုလှုပ်ရှားတတ်ဝင်မှုရှိတဲ့တက်ရှိအရာတွေအဖြစ်သတ်မှတ်ထားကြတယ်ဒါပေမဲ့တရိစ္ဆာန်အဖြစ်အင်းဆက်အဖြစ်မသတ်မှတ်ထားတယ်လို့တွားတော်တရဝါနိုးတိုက်တရဝါသွေးတရဝါသွေးနေတရဝါကြောရရှိကြောယူမဲ့ဘေးအုပ်စုမှာမှလည်းထဲသွင်းခြင်းမပြုဘဲဆယ်ရီနဲ့အတူအနုဇီဝမိုက်ခရိုဘိုင်ယိုဆိုရယ်အုပ်စုတစုထဲမှာပဲထည့်သွင်းထားတယ်။ဘလို့ပဲဖြစ်ဖြစ်သူတို့မျိုးနွယ်စုကြီးဟာဟောဒီကဘာကြီးမှာအတွန့်အရှည်ဆုံးမျိုးနွယ်စုအရှိအကြာဆုံးမျိုးဆက်အဖြစ်သူကဂုဏ်ယူခဲ့တဲ့သူမိတင်းနေထိုင်တဲ့နေရာဟာလူသားတယောက်ရဲ့ဥလန်းချောင်းထဲမှာပါသူ့ကိုမွေးပြီးအချိန်ကစလို့သူဟာမွေးရထာနေဖြစ်တဲ့ဥလန်းချောင်းကနေတက်ဖွားမခွာစားတောက်နေထိုင်ခဲ့တယ်သူတို့မျိုးစိတ်ဟာအင်းရှင်လူသားရဲ့ဥလန်းချောင်းထဲမှာမိတင်းနေထိုင်ပြီးရှင်သန်နေကြတယ်သူတို့မျိုးနွယ်စုဝင်တွေသူနဲ့မျိုးစိတ်တူတွေအပြင်တခြားမျိုးနွယ်တူမျိုးစုကွဲကောင်းနေလဲအဲ့ဒီအင်းရှင်ခန္ဓာရဲ့အပြင်ဘက်မှာရှိရဲဆိုရဲပြင်ပလောကရေပူဇံတွေအက်စစ်ကန်တွေလူနဲ့တခြားတရိတ်ဆန်တွေရဲ့အညစ်အကြေးတွေထဲမှာကဘာအနှံ့ပြားရှင်သန်နေထိုင်နေကြတယ်တဲ့လူတွေကတော့သူတို့ရဲ့ပုံမှန်သဏ္ဍာန်အပေါ်မူတည်ပြီးသူတို့မျိုးစိတ်တွေကိုအမျိုးအစားခွဲခြားလေးရှိရဆိုပဲအဓိကအဖြစ်သူတို့မျိုးနွယ်စုမှာပုံသဏ္ဍာန်3မျိုးရှိတယ်သူ့လိုဒုံချောင်းသဏ္ဍာန်မျိုးစိတ်ကိုဘောက်စီလီလို့ခေါ်ပြီးလုံတုံးလုံးနဲ့ဘောလုံးလုံးကောင်တွေကိုခေါက်စီဝိကောက်တွန့်လင်းနေတဲ့ကြောင်လင်းလေးကပုံစံတွေကိုကစပီရီလာလို့သတ်မှတ်ထားကြတယ်တဲ့အစတော့သူဟာဘာကောင်မှန်းလဲသူ့ကိုယ်သူမသိပါဘူးသူနေထိုင်တာဘယ်နေရာမှန်းလဲမသိပါဘူးသူဟာဘယ်မျိုးစိတ်မျိုးနွယ်မှန်းလဲမသိပါဘူးနောက်ပိုင်းမှာမှသူနဲ့ဆွေမျိုးမကင်းတကြဝူကြီးပြောပြလို့ဒီအကြောင်းတွေကိုလိပ်ပတ်လဲခဲ့တာတဲ့တကယ်တော့သူတို့မျိုးစိတ်တွေဟာလူရည်ရဲ့ဥဒိန်နဲ့သရိစံရဲ့ဥလန်းเจ้าမှာပေါက်ပွားရှင်သန်နေကြပြီအင်းရှင်ခန္ဓာအစာကြေချက်မှုအတွက်မရှိမဖြစ်ဘက်တီးရီးယားတစ်မျိုးပါပဲ
တို့မျိုးစိတ်ဘက်တီးရီးယားတွေကိုလူတွေနဲ့တရိတ်ဆန်တွေစွန့်ထုတ်လိုက်တဲ့အညစ်အကြေးတွေမှာလည်းတွေ့နိုင်တယ်တဲ့သူတို့မျိုးစိတ်ထဲမှာတချို့ဟာအင်ရှင်ခန္ဓာကိုဘာထုတ်ခါမှမပေးပေမဲ့တချို့အကောင်တွေကတော့အင်ရှင်အသက်ကိုပါရန်ရှာနိုင်ကြတယ်တဲ့ဒါတော့သူကသဘောမကျောင်းဘာလို့လဲဆိုတော့သူတို့ဟာဒီအင်ရှင်ရဲ့ခန္ဓာကိုအာဟာရတဲ့အရင်းမြစ်အဖြစ်အသုံးချပြီးတော့မိတင်းနေထိုင်ရှင်သန်နေရတာမဟုတ်လားတော်တော်မဘာလို့ကိုအားကိုနေထိုင်တဲ့အင်းရှင်ခန္ဓာကိုဒုက္ခပေးနေမှာလဲလို့သူတွေးတယ်။ဝေဝေမကြည့်နဲ့ဒီဥလန်းချောင်းနိုင်ငံမှာနေကြတဲ့သူတို့မျိုးစိတ်ကအကောင်လေးပဲကြည့်။ဒီကောင်ကြီးလက်ချက်ကြောင့်အင်းရှင်ခန္ဓာဝမ်းသွားတာဟာပုံမှန်မဟုတ်ဖြစ်တတ်တာမကြာခဏပဲ။ဒါတို့သူကလုံးဝမနှစ်မြို့ဒီကောင်ကြီးနဲ့လဲခတ်တော့ခတ်သားလို့ဘက်တီးရီးယားလေးကညှိတွားလိရှိတယ်။ဒီဇလန်းရဲ့အဓိကဇက်ကောင်ဖြစ်တဲ့ဘက်တီးရီးယားလေးမှာအကျင့်တစ်ခုရှိတယ်။အဲ့ဒါတော့စူးစမ်းကျင်စိတ်ပဲ။တကြောင်ဘက်တီးရီးယားကြီးပြောပြလို့သူတို့မျိုးနွယ်စုသူတို့မျိုးစိတ်ရဲ့တမိုင်းကြောင်နဲ့တခြားတည်တည်တီးထိုက်စရာတွေကိုသိပြီးရဲ့နောက်မှာသူဟာသူ့မွေးဌာနီဦးလန်းကျောင်းနိုင်ငံရဲ့အပြင်ဘက်ကသူမြောက်ဖူးသေးတဲ့နေရာဒေသအစ်စ်တေးစီကိုစူးစမ်းမှုစိတ်ဝင်စားမှုအားကြီးခဲ့တယ်။သူ့ရဲ့ဇာတ်ကိုသိနေတဲ့ဘက်တီးရီးယားအိုကြီးကတော့ကောင်းလေးငါတို့မျိုးစိတ်ရဲ့တဘာဝကငါတို့မိတင်းနေရတဲ့ဟောဒီခန္ဓာအင်းရှင်ရဲ့ဦးလန်းချောင်းမှာရှင်သန်ပြီးခန္ဓာအင်းရှင်အာဟာရပြုတဲ့အစားအစာတွေကိုကုညီချေဖြတ်ပေးဖို့ပဲခန္ဓာအင်းရှင်ရဲ့အခြားအစိတ်ပိုင်းတွေမှာလည်းငါတို့မျိုးနွယ်စုကမျိုးစိတ်ကွဲဗက်တီးရီးယားတွေလည်းတင်းနဲ့တန်းနဲ့ချေပြီးရှိကြတယ်ကွာအေးသူတို့ဟာလည်းသူတို့အလုံးနဲ့သူတို့ရှိနေကြတယ်ဒါဖြင့်ခန္ဓာအင်းရှင်ဟာကျုပ်တို့မျိုးစိတ်တွေရှိနေလို့ရှင်သန်နေရတာပေါ့ဟုတ်လားသူကမေးလိုက်တော့ဗက်တီးရီးယားအိုကြီးကတဟားရှိပါရောပြီးတော့မှဟေးဒီလိုတော့ဘယ်ဟုတ်လိမ့်မလဲငါကောင်ရဲ့ငါတို့မရှိလဲသူ့အနေနဲ့သူရှင်သန်နေမှာကွာတကယ်တော့ငါတို့ကသူ့ခန္ဓာကိုမှီပြီးရှင်သန်မျိုးပွားနေရတာမျိုးပွားတယ်ဆိုတာဘာလို့ပြောတာလဲဗက်တီးရီးယားလေးကထပ်မေးလိုက်တော့ဗက်တီးရီးယားအိုကြီးကရေးပြန်တယ်မျိုးပွားတယ်ဆိုတာမင်းတို့ငါတို့လိုနောက်ထပ်အကောင်တွေကိုမင်းတို့ငါတို့ကနေထပ်ပြီးတော့ပွားလိုက်တာမျိုးဆိုလိုတာပေါ့ကွာဒီတော့မှသူသဘောပေါက်သွားတယ်ဒါဆိုတကြဦးကြီးပြောဘူးလေအခြားတက်ရှိတွေအားလုံးအောင်ကျုပ်တို့လိုမျိုးပွားကြတာပဲလားဒါပေါ့ကွာအတိုင်းမဲ့မျိုးပွားပုံချင်းတော့မတူဘူးကွာရေဘူးကအဖြစ်တော့ပြောရရင်လူနဲ့တခြားတက်ရှိတွေဟာမျိုးပွားအင်္ဂါတွေပါကြပြီးတော့လိင်ဆက်ဆံမျိုးပွားကြတယ် sexual reproduction တွေပေါ့အဲဒါပေမဲ့ငါတို့လိုဗက်တီးရီးယားတွေကတော့ကလပ်စီတစ်ခုကနေတချမ်းစီကွဲထွက်ပြီးတော့မျိုးပွားတာတစ်ခုကနေနှစ်ခုသုံးခုကွဲထွက်တဲ့နီးနဲ့မျိုးပွားကြတာပေါ့ကွာဒါ ਉਹ လိမ့်မဲ့မျိုးပွားနီး asexual reproduction လို့ခေါ်တယ်နီးပေါင်းကျုပ်တို့ဗက်တီးရီးယားတွေကဘာလို့လိမ့်မဲ့မျိုးပွားရတာလဲလိမ့်မရှိလို့ပေါ့ကွာဗက်တီးရီးယားအိုကြီးကအဲ့လိုခက်ပြက်ပြက်ပြောတယ်သူကဒီအဖြစ်ကိုမကျင်းတော့ထပ်မေးဘာလို့လိမ့်မရှိရတာလဲငါတို့ကကလစီတလုံးနဲ့တက်ရှိကွာအရွယ်စားတိတ်သေးတယ်သေးတယ်ဟုတ်တယ်ငါတို့ခန္ဓာအင်းရှင်လူဟာမမြင်ရဘူးမမြင်ရဘဲနဲ့သူ့ဦးထဲမှာကျုပ်တို့ရှိမှန်းဘလို့သိလဲဗျတာမန်မျက်စိနဲ့မမြင်ရပေမဲ့အီလက်ထရွန်အနုကြည့်မှန်ပြောင်းဆိုတာနဲ့ကြည့်ရင်တော့မြင်ရတယ်တဲ့မြင်ရလို့လဲမင်းတို့ငါတို့ကိုပုံသဏ္ဍာန်တွေခွဲအမိတွေပေးခဲ့ကြတာပေါ့အဲ့လူဆိုတာတွေကမင်းလိုပဲတိတ်ညံကောင်းပြီးတော့တိတ်လဲဆက်ဆုတက်ကြတယ်ကွာလူဗက်တီးရီးယားလေးဟာတီးတူးရေရွတ်လိုက်တယ်ပြီးတော့မှအဲ့လူဆိုတာတွေကကျုပ်လူခန့်ကြတဲ့ပုံစံနဲ့လားဒါမှမဟုတ်ဟိုလုံတုံတုံတွေကွေးကောက်ကောက်တွေလူလားသူ့စကားကြောင့်ဗက်တီးရီးယားအိုကြီးရေပြန်တယ်ငါတို့လူခန့်ညာတယ်တော့မထင်လိုက်နဲ့ကောင်းလေးကြီးအစငါလည်းမင်းလိုပဲထင်ခဲ့တာနောက်မှဘယ်ဟုတ်လိမ့်မလဲအဲ့လူဆိုတာကပခုံးနှစ်ဖက်ကြားမှာခေါင်းပေါက်ပြီးလက်နှစ်ဖက်ခြေနှစ်ဖက်နဲ့ရှည်မျိုးမျိုးကြီးတွေတဲကွာသူကလူဆိုတဲ့လူပုံကိုမြင်အောင်ပုံဖော်ကြည့်တယ်ရင်းရင်းစိတ်ထိမ့်မြောင်ဘဲနဲ့ကို့အကားကြီးပါလားလို့သူတွေးတယ်ဟာဟာအတော်ကြီးရဆုံးပဲထင်ပါရဲ့ဗျာဟာဟာဟာ
ဗက်တီးရီးယားအိုဂျင်နဲ့ဗက်တီးရီးယားလေးဟာတဟားရည်နေကြဒါနဲ့တကြအိုဂျီကဒါရီကိုဘယ်လိုသိနေရလဲဗျပြင်ပေါက်ရောက်ဖူးလို့လားမရောက်ဖူးမှာကွာဒါပေမဲ့အခုငါတို့နေကြတဲ့ခန္ဓာအင်ရှင်ရဲ့ကိုယ်တဲ့ပထမဆုံးဝင်လာကြတဲ့စီနီယာကြီးတွေအစဉ်အဆက်ပြောပြခဲ့ကြလို့တဆင့်စကားတဆင့်နာနဲ့သိကြရတာဩသူအံ့ဩနေရတယ်ကဲကောင်းလေငါမီးသိကျင်တယ်ဆိုလို့သာပြောရတာမင်းရဲ့စူးစမ်းခြင်းစိတ်ကိုမကြိုက်ဘူးငါတို့မိတင်းနေတဲ့ခန္ဓာအင်ရှင်ရဲ့ကိုယ်အနှံ့မှာတခြားဗက်တီးရီးယားတွေမျိုးစေ့ပေါင်းများစွာကောင်းရီတန်းပေါင်းများစွာသူ့နေရာနဲ့သူရှိကြတယ်နေကြောလို့မရအောင်စီးကြောလို့မသိမ့်ဘူးအဲ့လိုကြော်မိရင်မင်းဒုက္ခရောက်လိမ့်မယ်ဒီတော့ဘယ်ဦးမှလိုက်စူးစမ်းမှုမစင်စားနဲ့ကောင်းလေငါစကားနားထောင်ဗက်တီးရီးယားလေးဟာမသိတယ်လို့လို့မကြားလိုက်တယ်လို့လို့ပုံစံဖမ်းတယ်တောင်းမယ်ကောင်းလေအေးစီးနေစမ်းပါကွာဗက်တီးရီးယားဦးကြီးကသူ့ကိုကြောခိုင်းပြီးအစာရင်ရှိရာဘက်စီဦးနှံရံတလျှောက်ကနေတရွေ့ရွေ့ထွက်ခွာသွားတာကိုသူငေးကြည့်ရင်းကြံခဲ့ဦးနှံရံရဲ့တခြားဘက်ကအင်းရှင်ခန္ဓာအစိတ်ပိုင်းတွေရဲ့အင်းရှင်ခန္ဓာအပြင်ဘက်ကလောကကြီးရဲ့သူတို့မျိုးနွယ်စုဝင်အခြားဗက်တီးရီးယားမျိုးစိတ်တွေရဲ့ဒါရီယိုတိရလေသူ့ရဲ့လေးလာစူဇန်စုံစားခြင်းမှုတွေပိုဖြစ်လာရလေတဲ့ဒီလိုနဲ့ပြင်ပလောကမှာနေသားတဲ့တနေ့ပေါ့ဗက်တီးရီးယားလေးဟာသူ့မွေးထားနေဦးလန်းချောင်းနေရုံဆွန့်ခွာပြီးသူ့ရဲ့လေးလာရဲ့ခီးကိုစတင်ခဲ့ပါတော့လေဒီခီးစင်မှာဗက်တီးရီးယားလေးဟာသူ့ရှာဖွေစူးစမ်းကြင်နာတွေကိုမတွေ့ရပဲရှာဖွေရင်မတွေ့မရှာဖွေပေမဲ့လည်းတွေ့တတ်တဲ့တစုံတရာကိုမရှာဖွေမစူးစမ်းမှာပဲတွေ့ခဲ့ရပါတော့လေဒါကူကဒီဇလန်းရဲ့ဇက်အိမ်ပဲဝီယမ်မြေဦးလန်းချောင်းနိုင်ငံကိုဆွန့်ခွာပြီးခီးထွက်လာတဲ့ဗက်တီးရီးယားလေးဟာဦးလန်းချောင်းရှိတခြားကိုဖျက်ဆီးခဲ့ပြီးတဲ့နောက်မကြာခင်မှာပဲမြေငွေ့အစ်စ်နေရာအစ်စ်တွေစီကိုရောက်ရှိလာတယ်။ဦးလန်းချောင်းရဲ့အဆုံးမှာနောက်ထပ်မြေငွေ့တက်ကဗက်တီးရီးယားလေးကိုရှုံမိုးဝယ်ကောင်းစွာစီးကျူနေပါတယ်။သူကခီးမဆက်သေးပဲနေဆက်ဒေသတွေမှာခိတ္တခဏရန်နာပြီးပတ်ဝန်းကျင်အစ်စ်ရဲ့စမ်းသစ်တဲ့ရှုခင်းတွေစီကိုငေးနေမိတာပေါ့။ပြင်ပလောကစီစွန်စားကန်ခီးရှိကြီးကိုဖွင့်မယ်ဆိုတော့မျော်လင့်စိတ်ကူးတွေနဲ့ခီးထွက်လာခဲ့ပေမဲ့သူ့ရဲ့ခီးစဉ်ဟာဒီနေရာမှာရင်အဆုံးတတ်သွားရလိမ့်မယ်မယ်ဗက်တီးရီးယားလေးအနေနဲ့ကြိုသိနိုင်စွမ်းမရှိခဲ့ပါဘူး။ဦးလန်းချောင်းရဲ့အဆုံးမှာစီးရင်ရှိတယ်။စီးရင်နဲ့ဦးလန်းချောင်းရဲ့နေဆက်မှာဇန်နာအပန်းဖြေနေတဲ့ဗက်တီးရီးယားလေးကိုတစုံတစ်ယောက်ဟာရှေ့ဆက်သွားလို့မရနိုင်အောင်ဖန်စာဆွဲဆောင်လိုက်တယ်။အိုးမြင်ခွင့်ဟာလှတယ်။ရှုံမိုးဖွယ်ကောင်းတယ်။ဦးနှံရံအမေးပါလေးရဲ့ဒေါင်းကွယ်ကနေသူ့ငေးကြည့်နေတဲ့အစင်းရောင်ဝင်းလဲလဲတန်တန်လေးတစ်ခု။စိမ့်လဲလဲလေးဟာသူ့လိုဒုတ်ချောင်းရှိပုံစံမျိုးပဲမဲ့သူမြင်ဘူးနေကြရုပ်တဏ္ဏမျိုးမဟုတ်ဘဲတမျိုးတမူထူးခြားနေတယ်။မင်းတိတ်လာတာပဲလို့ဤတိုးကပ်ပြီးဗက်တီးရီးယားလေးကပြောလိုက်တယ်စိမ့်လဲလဲလေးဟာအမေပါတောင်းပတ်ဂျမ်းကွက်ထဲတိုးကက်ဝင်သွားတယ်သူကရှစ်တိုးပြီမင်းကငါတို့လိုဗက်တီးရီးယားမျိုးနွယ်စုတွေကပဲလားလို့မေးလိုက်တယ်စိမ့်လဲလဲလေးကအင်းနဲ့ငါကဦးလန်းချောင်းအလဲပိုင်းဒေသပါစူဇန်လေးလာရေးခီးထွက်ခဲ့ရင်ဒီကိုရောက်လာတဲ့ဧည့်သည်ပေါ့မင်းရောဒီကဒေသခံလားစင်းလဲလဲလေးရဲ့ရှက်ကြောက်နေဟန်ကသူ့ကိုတမျိုးတမီခံစားရစေတယ်။မူလဥဒိယကိုမေ့လျော့သွားစေတယ်။အရာရာကိုမေ့လျော့သွားစေတယ်။မင်းနဲ့အတူနေခြင်းနဲ့လို့စင်းလဲလဲလေးရဲ့အနာကိုပုံနီနီတိုးကပ်ပြီးဗက်တီးရီးယားလေးကပြောလိုက်တယ်။စင်းလဲလဲလေးကခေါင်းကြီးလိုက်တယ်လို့လည်းသူထင်တယ်။ဒီအချိန်ထိတော့အရာရာဟာ romance ပေါ်
ဝတ္ထုဆန်ဆန်ရှိနေကြပါတခါကဗက်တီးရီးယား OG ပြောမှုတဲ့လူသားတွေအကြောင်းပြီးတော့ဗက်တီးရီးယားတွေမှာရှေးပဝေသနီကာလာဥကစားလို့ဘယ်တော့မှမရှိခဲ့ဘူးပေမဲ့လူသားမျိုးစုစတင်ကလေးကလူတွေနဲ့အတူတဘာရဲဖြစ်ပွားပေါ်ပေါက်ခဲ့တဲ့အစမ်းတကျယ်ဝါရာတမျိုးအကြောင်းဗက်တီးရီးယားလေးသိနာလေတက်ခဲ့တယ်။သူဟာလူသားမဟုတ်ဘဲနဲ့ဘာလို့ဒါကိုတွေးသိနာလေနိုင်ခဲ့တယ်လဲဆိုတာအပြေရှားစမ်းစစ်တော့ဗက်တီးရီးယား OG ရဲ့မှတ်ချက်ချမှုပြန်ကြားရအောင်လေ။သူဟာဗက်တီးရီးယားတကောင်ထက်မြောင်များစွာတာလွန်နဲ့ခံစားမှုအသည့်တွေရှိသူတဲ့။ဒါတကယ်ဟုတ်မဟုတ်တော့သူမသိဘူး။သူတိရာကစွစွာပြောတဲ့လူသားဖြစ်တရားကနေတဘာရဲဖြစ်ပွားပေါ်ပေါက်လာခဲ့တယ်ဆိုတော့တစုံတရာကိုသူခံစားနားလည်တတ်သွားပြီဆိုတာပါပဲ切的心裂裂裂哦都切的 Bacteria 裡哈心裂裂 Bacteria 嘛裡哦切的ဒီလိုね Bacteria 裡哈無辣漸弱弱氣線哦撇閉切度心裂裂裂裡呢都ဒီ data 嘛呗逆探診斷不鬆撇來တော့的到ဗက်တီးရီးယားမလေးကလည်းသဘောတူတဲ့အတွက်ဒီဒေသဝင်းကျင်မှာသူတို့နှစ်ဦးဟာချစ်တိုင်းပြည်လေးတပြည်တည်ဆောက်ကြတယ်။အင်းရှင်ခန္ဓာရဲ့ဦးလန်းချောင်းကတဆင့်စီးရင်ထဲကိုဝင်ရောက်လည်ပတ်ကြတယ်။ဒီနေရာဒီဝင်းကျင်ဟာဗက်တီးရီးယားလေးနဲ့စိမ့်လက်လက်လေးတို့အဖို့ရမှာတမှုရိယာရဝံအကျဉ်းနာပိတ်မှန်တန်ရုံးစင်နေပဲ့အစ်အချစ်ရဲ့လက်အောက်ခံဒေတာပါပဲသမီးလေးကခဏခဏစီးသွားကြတယ်ပြောရစရာတကယ်တကယ်သွားတော့လဲနည်းနည်းပဲထွက်တယ်ဒေါ်ဤချူကသမီးလေးခံစားနေရတဲ့ဝေဒနာအခြေအနေကိုပြောပြပါတယ်ဒေါက်တာကကရင်မော်ပလက်ကလေးရှိနေတဲ့သမီးငယ်ကိုစမ်းသပ်ရင်းကနေစီးသွားရင်ရောနာရာမျိုးအောင်းနာမျိုးဖြစ်လာသမီးလို့ပြီးတော့သမီးငယ်ကခေါင်းညိတ်တယ်အပြားလေးရှိနေတယ်ဒီလိုဖြစ်တာဘယ်နည်းရှိပြီလဲအန်နီမနေ့မနက်ခရေကစတာပဲဆရာရဲ့ဒီနေ့မှကိုပူပြီးချမ်းတုံလာတာနဲ့စိတ်ပူလို့ဆရာစီပြေးလာတာယောဂလက္ခဏာစီလန်းချောင်းပိုးဝင်တဲ့လက္ခဏာပဲဆရာဝန်ရဲ့စကားကြောင့်ဒေါ်ဤချိုစိတ်ပူသွားတယ်ဒါကိုရိပ်မှုပုံရတယ်ဒေါက်တာကဟိုစိတ်မပူပါနဲ့အန်ဒီစီလန်းချောင်းပိုးဝင်နေဆိုပေမဲ့အချိန်မီကုသရင်စိုးရင်ဆရာမရှိပါဘူးခလေးဖြစ်တာကတိတ်ပြီးအဆူရကြီးမှမဟုတ်ပဲဖြစ်စဆိုတော့စီးတောက်ယုံနဲ့ပျောက်ပါတယ်ကဲသမီးဆရာပေးတဲ့စီးဥသာပုံမှန်တော့အမြန်ဆုံးပျောက်သွားမယ်နော်ဟုတ်ပြီလားသမီးလေးကခေါင်းငိမ့်တယ်ဒေါက်တာကစီးဆက်ပြီးတော့ဒေါ်ဤချိုလက်ထဲလှမ်းပေးရင်တကယ်တော့စီးလန်းချောင်းပိုးဝင်မဝင်ဆိုတာကိုစီးစစ်ပြီးမှပဲဖြေထုတ်ကြတာပေါ့ဒီမှာရွာဆိုတော့ဓာခွဲကန်လည်းနီးနီးနာနာမရှိဘူးမို့လားယောဂလက္ခဏာအရာပဲယောဂရင်းမြစ်ရှာရတာပေါ့ဗျာစိတ်မပူပါနဲ့နောက်ရက်ဆိုလို့ရှိရင်ကောင်းသွားမှာပါအခုပေးလိုက်တဲ့စီးတွေမှာပိုးသက်စီးတွေပါတော့စီးကိုလဲပတ်အောင်သာတိုက်ပေးပါပြီးတော့စီးများများသွားအောင်ရင်းများများပေးတော့အသီးဖြော်ရည်တွေပါတိုက်ပေးဘယ်စီးကုန်သွားလို့မတက်တာရင်ပြန်လာခဲ့ပေါ့ဟုတ်ပြီလားအန်ဒီဟုတ်ကဲ့ပါဆရာThank you.
ချစ်လာရင်ချစ်တယ်ချစ်သူရဲ့လှပစိမ့်လေးတဲ့ကိုယ်လုံးရှိရှိလေးအနည်းကိုတိုးကပ်မိရဲ့ချစ်တဲ့အောင်တင်ပေးပြီးမှမချစ်တော့ဘူးဆိုပြီးတို့ကိုမထားခဲ့ရအောင်နော်ဒီလိုမပြောပါနဲ့ချစ်သူရဲ့ချစ်ခဲ့တာမုန်းဘူးမှမဟုတ်ပဲချစ်သူချစ်စကားတွေကိုနားဆင်ရင်ချစ်ချင်းရဲ့ဒသနိကဗေဒကိုကြမ်းပြုတ်နေတဲ့ဗက်တီးရီးယားလေးဟာရုတ်တရက်ဆိုးဝါးပြင်းထန်တဲ့ဝေဒနာတရက်ကိုခံစားလိုက်ရပါတယ်။ဝင်းကျင်တစ်ခုလုံးခြားခြားလေးပေါ့။ဘူးချစ်အမြင်လေးပြဝေးလာတယ်။စိမ့်လေးလေးတံလေးဟာဝေါ်ဝါမှုန်တွေ့ကဲပါအောင်ချက်ဘာမှမမြင်ရတော့ဘူးဗက်တီးရီးယားမာလီဟာလည်းပြင်းထန်တဲ့ဝေဒနာတစ်ခုကိုသူ့နီးတူခံစားနေရတယ်ဆိုတာသူသိပေမဲ့ဗက်တီးရီးယားလေးဟာသူ့ကိုသူတော်မကယ်နိုင်အောင်ဖြစ်နေရတယ်ကိုကြီးခေါ်တန်ကြားစီအားတင်းမှန်းစားပြီးတူးရွှေ့တယ်ချက်ချက်မင်းဘယ်မှာလဲချစ်သူအတွက်ပူပန်စွန့်ရင်မှုကဘာသာဝေဒနာထက်ပိုတာတဲ့အတွက်အမောင်နဲ့ရစိမ့်လေးလေးလေးကိုကယ်တင်ဖို့တရွေ့ရွေ့တွားနိုင်အောင်ဗက်တီးရီးယားလေးကြိုးစားနေတယ်။အရာရာဟာပိမ့်ပိမ့်အောင်မှောင်လာလိုက်ပြူပြူပြက်ပြက်လင်းကျင်းသွားလိုက်သူရက်တရားလောကဒေသတစ်ခုလုံးဟာအိုးထိမ့်ဆက်လို့လှုံ့ရမ်းသွတ်သွတ်ချီပူပန်တကြီးခေါ်ဆိုပေမဲ့သူ့အတန်ထွက်မလာတော့ပါဘူးဒီလိုပဲစိမ့်လေးလေးရဲ့အတန်ကိုလည်းမကြားရတော့ပါဘူးကိုရံရဲ့ဝေဒနာထက်ကိုချစ်သူအတွက်စွန့်ရင်ပူပန်ခြင်းတွေဟာဗက်တီးရီးယားလေးကိုပြင်းပြင်းထန်ထန်တောက်လောင်ပယ်မှန်းစီပါတယ်ဘေးရာကများသူ့ချစ်ချင်းကိုခွဲခွာရက်ဆက်ကြတယ်လေလို့ဗက်တီးရီးယားလေးနာကျင်စွာတွေးမိလိုက်ချိန်မှာပဲရရဟာမောင်အတိကျသွားပြီးရဲ့နောက်ဟူးအောက်ဖက်နေဆိုင်တဲ့တနီယာကနေစုပ်ဝဲတစ်ခုလိုအဟုန်ပြင်းနေစွန့်ငင်မှုနဲ့အတူဒုက္ခနာဟာခြားခြားရိမ့်ထိုးလွင့်ကြတော့တယ်အမောင်ဒူကြီးနဲ့အတူအင်းအားပြင်းထန်တဲ့တစုံတရာဟာဒုက္ခနာကိုတစ်ခုလုံးချီမွညစ်ခွဲခံလိုက်ရပြီလို့သိလိုက်ရချိန်မှာချီရီလို့နှုတ်ကခြောက်ချားစွာအော်ခေါ်လိုက်ပေမဲ့ခန္ဓာကိုယ်နဲ့အတူခေါ်တဲ့ဟာဒူးရှပြက်ပြက်ပြီးပျောက်ဆုံးသွားရရှာပါတယ်ဒီလိုနဲ့ပဲဥပီဇာကိုယ်တဘာဝနဲ့မစီလီယောမသက်ဆိုင်တဲ့နေပယ်ဒေတာသစ်စီရောက်သွားခဲ့တဲ့ဗက်တီးရီးယားလေးဟာလူသားတွေရဲ့ပဏိစီဝဇီလနဲ့ကြောင့်ချစ်သူနဲ့တည်ခွဲကွဲသွားရတဲ့မောင်ရဲ့ပြည့်ပြောပြသည့်ဇလန်အဆုံးမှာကျွန်တော်ရင်သည်နစ်မောသွားရ၏မောင်ဟုပြည့်တီတူဖော့ဖော့ခေါ်သည်ချစ်ခုနှုဆိုစကားအားငင်းငေးကောင်းညံ့၍အပြုံးဖြင့်ကျွန်တော်ထူးပြေသည်ဒီဇလန်းကိုစာသင်ရင်းနဲ့တွေးမိရမောင်ရဲ့ဗက်တီးရီးယားလေးအကြောင်းသိရရင်အတွေးဝင်လာတာနဲ့ပြိပသာဇလန်းဆင်ကြည့်မိရဒါကိုဝတ္ထုလေးတစ်ပုဒ်လိုရေးချင်တယ်ကွာဒါပေမဲ့ပြိဟာဝတ္ထုမှရေးမတက်တာလေဒီဇလန်းကိုဝတ္ထုပြောင်းမောင်ရေးပြပါလားဟင်ဟုပြိကတောင်းဆို၏စရဲ့ပလောကလှပေမဲ့ဝိတုပြန်ရေးဖို့ကတော့မလွယ်ဘူးထင်နေပြည့်။ဘာလို့လဲ။မောင်ကစာရေးဆရာပဲ။မောင်ရင်ဖတ်လို့ကောင်းမှာပါ။
ဇလန်းရတော့ဟုတ်ပါတယ်ဒါပေမဲ့လက်တွေ့စီးပညာအရာကြတော့အဓိပ္ပာယ်မရှိဘူးဖြစ်နေဥပမာဘက်တီးရီးယားတွေဆိုတာ asexual reproduction မဟုတ်လားသူတို့မှာအထီးမှမရှိဘူးမျိုးပွားရင် galaxy တစ်ခုကနေပြီးတော့နှစ်ခုခွဲထွက်ပြီးတော့ပြားသွားတာတက်ရှိဆိုပေမဲ့သူတို့မှာမျိုးပွားအင်္ဂါမရှိဘူးနားနှာခေါင်းမျက်စိပါးစပ်လိုအင်္ဂါအစိတ်ပိုင်းတွေမရှိဘူးပြဿနာကတော့ပြည့်ရဲ့အချစ်ဇလန်းမှာပုံဖော်ရေးရမယ့်အဓိကဇက်ကောင်တွေမှာအသေးနှလုံးမပါဘူးခံစားတတ်မှုမရှိဘူးဒါ့မောင်ဘလို့ရေးရမလဲပြည့်ပြောသလိုရေးလိုက်ပါပြီတဲ့စီးပညာရှုထောင့်ကကြည့်ရင်တလွဲတချို့တွေဖြစ်နေမှာပေါ့နှခင်းဆူသွား၏စိတ်ကောက်ပြီးဟူတိလိုက်ပခုံးသားနုပေါ်ဖောက်ဖွာတိုင်းဖက်တော့ဖဲယုံသွား၏မောင်စီးပညာသူတေသနာစာကိုရေးခိုင်းနေလို့လားဝိတုရေးပေးဖို့ပဲပြည့်ကတောင်းဆိုနေရနော်ပင်သက်ဖောက်ဖွာရှက်ဖြစ်သွားသည်မောင်မဲပြောပြီးတော့ဝိတုရေးတယ်ဆိုတာစိတ်ကူးယင်မှုနဲ့လက်တွေ့ဘဝရဲ့လူမှုဖြစ်ရတွေကိုရောရှက်ပြီးပါပါရှိုက်ရတာဆိုဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့ဒီဇက်အိမ်နဲ့ပလောကမောင်အတွင်းမှာမဟုတ်ပဲပြည့်အတွင်းမို့လားမောင်ကပြည့်အတွင်းကိုကူးချပြီးတော့ရေးတယ်လို့ဖြစ်နေမှာပေါ့သူတစ်ပါးအတွေးပုံရင်းနဲ့အယူအဆကိုမလိမ့်တဲ့ဘက်ခိုးတုံးပြီးစာပေအနုပညာဖြင့်ရေးရမှောင်လေမောင်အနေနဲ့လိပ်ပြမလုံးချက်ခနေငဲမော်ကြည့်မျက်မှောင်ကြုံထားသည်ကိုတွေ့သည်နှခမ်းတောင်စုံတစ်ဖက်ညွတ်ကိုင်းမြင့်ကွေးဒီကိုမြင်သည်။"ဩဒီလိုထင်တယ်လား"ပြည့်ဟူ"သူတို့ဘာတခြားသူလို့များမောင်ကသဘောထားတယ်ပေါ့"ဟွန်း"ပြည့်ရဖြင့်မောင်နဲ့ပြည့်ပြည့်နဲ့မောင်ဆိုပြီးနှစ်ယောက်တစ်ဘွားလိုတော့တတ်မှတ်မိတာ"မောင်ကဒီလိုတဲ့လား"ပြောပြီးအကြည့်လွှဲသွား၏မျက်နာညှိုးဆိုင်၏ခေါင်းငုံ၏ပေါ်စီလူ၏ကြောင်းရုပ်ထိုးကမှစီးတကူကြောင့်လေးရပြန်ပြီးအခြေမြိတ်မကြခင်တွင်အမအကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့မောင်ရေးပေးမယ်နော်ပြည့်စိတ်မဆိုးအောင်နော်မြတ်တော်နတ်ရှိတို့ကိုကော့ပြန်ပင့်ဝင်၍ကြည်နှခမ်းပန်းနုပြုံးအောင်တန်းသည်တိတ်တော်တာပဲရင်ကိုတဲတဲထီအောင်ရေးနိုင်တယ်မကြခင်မှာမောင်တို့စာပေအနုပညာနေပဲမှာနေရာတကူရမယ်လို့ပြည့်ယုံတယ်လေးစာမူချမ်းဤနောက်ဆုံးဇသိန်းခန်းစာမျက်နှာကိုဖတ်အပြီးတွင်အာရဂျင်းနဲ့ဟန်အပြည့်ဖြင့်ပြည့်မှတ်ချက်ပေးသည်ချစ်သူဤအားပေးစကားသည်ဘဝခီးချမ်းကိုဖျက်တမ်းနေရသည်ဂန္နာလန်းခုလဝဲရေကြီးချမ်းမြကန်းလင်းသည့်ပမာငိတ်ကြည်ဝီလီယောစရာအာအင်ဖြစ်စေကြည်ရန်ကုန်တွင်ဟောက်ဆာကျင်ဆင်းပြီးတော့ခါပြည်သည်ဒေါက်တာဖြိုးပြပြဆန်အဖြစ်ဇာတိနှင့်အနည်းမျိုးရှိဆေးဥ၌ပင်တာဝန်ကျသည်ရန်ကုန်တွင်ကျွန်တော်သည်တကူရီးကြိမ်ဖော်မဲ့အုံငယ်ပမာခံစားရ၏လွမ်းရသောဝေဒနာကိုကြပြဝတ္ထုအနုပေရာဖန်နှီးမှုတို့ဖြင့်ဘာသာကုစားရင်းတနည်းနီးကြရမည်မျောလင့်အားဖြင့်ဝေးသောကာလများ၌ပြင်ဆင်စောင့်တည်ဖြစ်သည်မောင်အချိန်နေရစာရေးပြီးတော့ပဲတောင်းပန်နှုတ်ဆက်ပြရစီရောချစ်သူကိုစွန့်ပြီးမိဘစကားကိုအလေးနက်နားထောင်တဲ့သမီးလိမ်မှာချစ်သူမိမ့်မစိုးလို့ပဲမှတ်လိုက်ပါပြည့်ဟုမုန်းလိုက်ပါ
မောင်နဲ့ပြည့်ဦးမိမေတို့ကသဘောမတူဘူးမောင်ဘာလို့လဲဆိုရင်မောင်ဟာပြည့်မိပါရီလက်ခံနိုင်လောက်စရာပညာအရေးချင်းနဲ့မပြည့်စုံလို့ပဲပြည့်လူအတိုင်းဝိုင်းရပညာကုန်းကိုရွှေထက်ပို့ပြီးတန်မိုးထားတယ်ဆိုတာမောင်ပြည့်အသိပေးဘူးပါတယ်သူတို့ဆိုလိုတဲ့ပညာတတ်ဆိုတာတာမန်ဘွေးရတာမျိုးမဟုတ်ဘူးပြည့်ထက်ပညာအရေးချင်းမြင့်တဲ့သူနည်းဆုံးဒန်းတို့ဆိုလိုရမယ့်မောင်သိမှာပါ BSC ဘွဲတစ်ခုယူထားပြီးစာရေးဆရာကြပြာစရာဖြစ်ဖို့ဆိုရက်ရွေချက်တစ်ခုတည်းနဲ့ရုံးကန်နေရတဲ့မောင်အချင်းတွေဘလို့မှသဘောမတူနိုင်ဘူး။ဒါ ው ပူတုံကလေးကပြည့်တည်နေခဲ့ပေမဲ့မောင်တနာအားနာလို့အတိအကျပြောမပြရခဲ့ဘူး။မိသားစုအားလုံးကြည်ပြူတဲ့မိမိမိတ်ဆွေရဲ့တူတော်သူဒေါက်တာမြက်ခန့်ဆိုတဲ့အမျိုးသားနဲ့ပြည့်ကိုလက်ထပ်ပေးဖို့ဒီရဲ့အတွင်းမှာပဲမိမိတို့စီစဉ်နေကြတယ်မောင်ပြည့်ကလည်းအတော်ရီအကြီးတွေကမျက်ချီမပြတ်စောင့်ကြည့်နေကြတယ်မင်္ဂလာပွဲကိုမြန်ဆုံးစီစဉ်ကြရမယ်မောင်ရဲ့မောင်စီဆက်သွဲပြီးလူကြီးတွေရဲ့အစီအစဉ်ကိုကန့်လန့်လုံးမှဆိုးလို့ဆိုပြီးဒီရက်တွေအတွင်းပြည့်ကိုဟုံးကန်ဝင်တော့မပေးတော့ဒီစာကိုအခက်ခဲကြာနေခိုးရပြီးတဆင့်လူကြုံနဲ့မောင်းစီရအောင်ကြိုးစားပို့လိုက်ပါတယ်မျက်ရည်နဲ့ပဲနှုတ်ဆက်ခဲ့ပါတယ်မောင်းကျမ်းမာရေးဂရုစိုက်ပါရွေချက်အတိုင်းအောင်မြောင်ကြိုးစားပါကွယ်တခါကမောင်းရဲ့ပြည့်မျက်ရည်ဖြင့်ရေးသည်ဆိုသောနောက်ဆုံးနှုတ်ဆက်လွာဇာဝကြတို့ကိုမျက်ရည်ချုပ်ထင်း၍ဖျက်ပီးသည့်နောက်တပတ်စီရဲ့အလွန်မှာပြည်မင်္ဂလာတည်င်းကိုတည်င်းစာတွင်မြင်သည်တခါကပြည်ပြောပြမှုသည့်ဘက်တီးရီးယားချစ်ပုံမြင်တပုတ်ကိုပြန်လည်၍အမှတ်ရ၏မှန်တကယ်တွင်တော့ကျွန်တော်ဒီမိမိနဲ့မစီလီယောမသက်ဆိုင်ရာဒေသရောင်တနေရာစီမျက်စီလဲလမ်းမှာရောက်ရှိသွားမိရာကပဋိစီဝါဇေဝါများဖြင့်တိုက်ဖြတ်ချေမှုန်းခံလိုက်ရသောအသေးကွဲဗက်တီးရီးယားတကောင်သာဖြစ်ကြောင်းပြည့်ကိုပြောပြခွင့်ရခြင်းသည်လွမ်းဆွေးရခြင်းကင်းဝေးကြပါစေ။အိဆက်တွေ